ပါကစ္စတန်နိုင်ငံဘလူချီစတန်ပြည်နယ်မှာနှင်းထုတက်စွာကြာဆင်းပြီးအေးဒံလွန်ကဲမှုကြောင့်လူ20ဦးသေဆုံးခဲ့ပါတယ်ဘလူချီစတန်ပြည်နယ်ကနေရာချို့မှာနှင်းထု6လက်မအထိဖုံးလွှမ်းနေလို့လမ်းမတွေမှာနှင်းတွေကိုဖယ်ရှားရှင်းလင်းသွားဖို့နဲ့ထောက်ပံ့ကူညီမှုတွေပေးသွားဖို့ဆောင်ရွက်နေပါတယ်ပါကစ္စတန်အရှေ့ပိုင်းပန်ချက်ပြည်နယ်မှာလည်းရာသီဥတုဆိုးရွားမှုကြောင့်လူ12ဦးသေဆုံးခဲ့ပါတယ်ပါကစ္စတန်ဗတ်ချမ်းမှာရှိတဲ့ကက်ရှမီးယားဒေသမှာလည်းနှင်းထုတက်စွာကြာဆင်းပြီးနှင်းထုပြုံမှုကြောင့်လူ55ဦးသေဆုံးခဲ့ပါတယ်